်အမေရိကန်သမ္မတလောင်ဟီလရီကလင်တန်နဲ့တွဲပြီးပြိုင်မယ်ဒုသမ္မတလောင်တင်ကင်းဟာစပိန်လိုပဲပြောတတ်ပြီးကက်သလစ်ဘာသာရေးဆရာတဦးလည်းဖြစ်ခဲ့ပါတယ်ဗာဂျီးနီးယားအထက်လွှတ်တော်အမတ်တင်ကင်းအကြောင်း VOA သတင်းတောက်အရက်ရှ်အာရာပါစာဒီသတင်းပေးပို့ထားတာပါကိုဝင်းမင်းကပြောပြပေးမှာပါအထက်လွှတ်တော်အမတ်တင်ကင်းဟာအေးအေးဆေးဆေးနေတဲ့နိုင်ငံရေးသမားပါသူကသူလည်းစိတ်ဝင်စားစရာကောင်းတဲ့သူမဟုတ်ပါဘူးလို့ပြောလို့ရှိပါတယ်သူကThat's why I'm with her. ဟီလာရီနဲ့တွဲတာပါ။ဒါကြောင့်သူနဲ့တွဲတာပါ။ခင်ဗျားတို့သူ့ကိုထောက်ခံမလား။ဒါပေမဲ့တမရလောင်ဟီလာရီကလင်တန်အတွက်တော့သူဟာစွမ်းအားသည့်တစ်ခုပါ။အခုလိုတင်ကင်းကိုရွေးလိုက်တာဟာသဘာဝချပြီးစိတ်လဲချရပါတယ်။တင်ကင်းအနေနဲ့နိုင်ငံရေးလောကထဲရောက်လာတာက22နှစ်ရှိသွားပါပြီ။မြို့နယ်အဆင့်ကောင်စီဝင်ကနေစပြီးမြို့တော်ဝန်နောက်အုပ်ချုပ်ရေးမှုနဲ့နောက်ဆုံးဗာဂျီးနီးယားပြည်နယ်အထက်လွှတ်တော်အမတ်အထိတာဝန်တွေထမ်းဆောင်လာခဲ့ပါတယ်။နိုင်ငံလယ်ပိုင်းအနောက်ဘက်ခြမ်းဒေသကတင်ကင်းဟာမစ်ဇိုရီတက္ကသိုလ်နဲ့ဟာဗတ်ဥပဒေဆိုင်ရာတက္ကသိုလ်တွေကနေဘွဲ့ရခဲ့ပါတယ်။ကက်သလစ်ဘာသာဝင်တင်ကင်းဟာတက္ကသိုလ်ကနေတနှစ်နာပြီးဟွန်ဒူရက်စ်နိုင်ငံမှာဘာသာရေးဆရာဖြစ်အမှုထမ်းခဲ့ပြီးအဲ့ဒီမှာစပိန်ဘာသာကိုလေ့လာခဲ့ပါတယ်။ La conexión entre Centroamérica y los Estados Unidos. သူစပိန်လိုပြောသွားတာကဒီအမေရိကတိုက်အလဲပိုင်းဒေသမှာတွေ့ခဲ့တဲ့ဆင်းရဲမွဲတေမှုတွေကြောင့်သူနိုင်ငံရေးလွတ်ဖို့စိတ်ဝင်စားခဲ့တယ်။အဲ့ဒီကနေတဆင့်ပဲသူ့ဇနီးအန်ကိုလည်းစတွေ့ခဲ့တယ်လို့ဆိုတာပါ။ These are tough times. အဲဒီတော့ကကျွန်တော်တို့နိုင်ငံထဲကလူအများအတွက်ခက်ခဲခဲ့တဲ့အခြေအနေပါပဲ။ဒါပေမဲ့ကျွန်တော်တို့ကအခက်အခဲကိုကြံ့ကြံ့ခံနိုင်တဲ့လူတွေလေ။အဲ့ဒါကိုကျွန်တော်အပေါင်းအသင်းတွေစီကသင်ခန်းစာယူနိုင်ခဲ့တယ်။ခက်ခဲတဲ့အချိန်ဆိုတာကြာကြာမခံပါဘူး။ဒါပေမဲ့အခက်အခဲကိုကြံ့ကြံ့ခံနိုင်သူတွေကတော့ကြာကြာခံပါတယ်။ Timking ကပဲသူ့ဘဝမှာအခက်အခဲဆုံးအချိန်တွေတည်းကတစ်ခုကတော့2009ခုနှစ်မှာ Virginia ပြည်နယ်အုပ်ချုပ်ရေးမှူးဘဝတုန်းကဗာဂျီးနီးယားဆက်မှုတက္ကသိုလ်ထဲပြစ်ခတ်မှုတွေကြုံခဲ့ရတဲ့အချိန်ပဲလို့ဆိုလိုက်ပါတယ်။ယူနေတဲ့ကျောင်းသားတူကအခုလိုပြစ်ခတ်ခဲ့တဲ့ဝမ်းနဲ့တုံလို့ဖွယ်ရာကိစ္စတွေအပြီးမှာတော့တင်ကင်းအနေနဲ့ဗာဂျီးနီးယားပြည်နယ်တဝန်းစိတ်ကျမ်းမာရေးဆိုင်ရာပြည်ပင်ပြောင်းလဲရေးတွေလုပ်ခဲ့ပါတယ်။2008ခုနှစ်မှာတော့ဒီမိုကရက်ပါတီအမျိုးသားကော်မတီဥက္ကဋ္ဌဖြစ်တဲ့သူ့ကိုအဲ့ဒီတုန်းကအထက်လက်တော်မှဘရက်ဥဘားမားရဲ့လက်တွဲပေါ်ပြိုင်ဘက်အဖြစ်အကြီးပေးခံခဲ့ရမှုပါတယ်။အခုတော့ဟီလာရီကလင်တန်ရဲ့လက်တွဲပေါ်ပြိုင်ဘက်အဖြစ်ရွေးခံခဲ့ရတဲ့အပေါ်ချီချူးမှုတွေရောအစိုးမြင်တာတွေရောရှိနေပါတယ်ကျွန်တော်သူ့မူဝါဒတွေကိုကြိုက်ပါတယ်ဒါကြောင့်မို့သူ့ကိုဖြစ်လိုက်တာကအရွေးခံဖို့အားကောင်းသွားပါတယ် I think he's going to do a good job I think ကျွန်မထင်ပါတယ်သူကအရွေးခံရဖို့တကယ့်ကိုပိုးပြီးတောင်အထောက်အကူဖြစ်သွားမှာပါကျွန်တော်အနေနဲ့ Hillary ကိုအများကြီးမယုံဘူးဗျအဲ့ဒါကြောင့်ဒီပါတီကနေလာမဲ့သူ့ဘေးကလူဘယ်သူပဲဖြစ်ဖြစ်ကျွန်တော်ကတော့အာယုံစိုက်မနေတော့ပါတကယ်တော့ဘာဂျာတူရီယာမှုတ်တဲ့ Tim Kaine အနေနဲ့နိုဝင်ဘာသမ္မတရွေးကောက်ပွဲမှာအနိုင်ရပြီးအိမ်ပြည်တော်ရောက်နိုင်ဖို့ Hillary Clinton ကိုအတက်နိုင်ဆုံးကူပေးမယ်လူအများစိတ်ပြောင်းပြီးသူတို့ကိုထောက်ခံလာအောင်ပြင်းပြင်းထန်ထန်ကြိုးပမ်းသွားမယ်လို့ဆိုလိုက်ပါတယ်ခင်ဗျ